မင်္ဂလာပါခင်ဗျာ Crispy Cook Channel မှာပြန်လည်ကြိုဆိုလိုက်ပါမယ်ခင်ဗျာဒီနေ့အတွက်မီနူလေးကတော့ကျွန်တော်ထမင်းစားပေးပြီးတော့ချွေတာကြီးဟင်းတစ်ခွက်ဖြစ်တဲ့အစိမ်းအဆက်ကြိုလေးဖြစ်ပါတယ်ခင်ဗျာဒီမီနူးလေးမှာပါဝင်တဲ့ item လေးတွေကတော့ကျွန်တော်တို့စူပူရွက်တစ်စီရုံးပရီတီ2စီပဲတောင်းရှည်2စီငုတ်ဒီဇိမ်းကတော့ကိုစိတ်ကြိုက်ပါတော့အစများကြိုက်များထဲပေါ့နောက်ပစုံကြောင့်နည်းငယ်ငပိတစွန်စက်သွန်ဒီနှစ်ဦးစက်သွန်ပြူ6မွာစီအနှဲငယ်ငံပြာရီအနှဲငယ်နဲ့အရသာမုံနဲ့စနုံမုံအနှဲငယ်စီပါဝင်ပါမယ်စူပူရွက်ကိုကျွန်တော်နှုရာလေးပဲတင်လိုက်ပါမယ်စူပူရွက်တင်ပြီးသွားပြီဆိုရှင်ကျွန်တော်စူပူရွက်ကိုရေးစိမ်ထားလိုက်ပါမယ်ခင်ဗျပဲတောင်းရှိဦးအရွယ်တော်လေးတွေတင်လိုက်ပါမယ်ရုံးတီတီကိုလည်းလီးကြပါမယ်ငုတ်ဒီဇိမ်းကိုလည်းကျွန်တော်အညာချွေပြီးတော့တင်ထားပေးလိုက်ပါမယ်အပြီးရင်ကျွန်တော်ကြက်သွန်နေကိုမထူမပါလေးပါလှီးထားလိုက်ပါမယ်ပြီးရင်ကျွန်တော်ကြက်သွန်ဖြူနဲ့ငုတ်ဒီစိမ်းကိုထောင်းပေးပါမယ်တော့ချက်ပူစားတော့ပါမယ်ရေလိုပဲသီးထည့်မယ်ခုနထောင်းထားတဲ့ကြက်သွန်ဖြူနဲ့ငုတ်ဒီစိမ်းထောင်းထားတာထည့်မယ်ငပိထည့်မယ်ပစုံကြောင့်ထည့်ပါမယ်အခုနတီးထားတဲ့ဥစားကြက်သွန်ဒီထည့်ပါမယ်စီထည့်ပါမယ်စနမုံနေငယ်ထည့်ပါမယ်ငံပြာရီတစ်စုံထည့်ပါမယ်ဒီကျွန်တော်မှွေပေးပါမယ်ပဲတီလေးဒီချီနေတော့ရောက်ပြီဆိုရင်ကျွန်တော်ရုံးမဒီထပ်ထည့်ပြီးတော့မှွေပေးပါမယ်ဒီအချိန်လေးရောက်ပြီဆိုရှင်ရေထည့်ပြီးတော့မှတည်ထားပါမယ်အဖုံးလုံးဝမအုပ်ပါဘူးเนาะ
ကျွန်တော်ရေကိုကြတော့ကိုယ်စိတ်ကြိုက်ပါနော်ဟိုရေမြများကြိုက်တယ်ဆိုရင်နည်းနည်းများလေးထည့်ပြီးမှထည့်လို့ရပါတယ်ပြီးကျွန်တော်စူပူရွက်ထည့်ပါမယ်ပြီးလို့ရှိရင်ကျွန်တော်အပေါ်အငံပြီးတော့ရေအနေထားလေးကိုယ်စိတ်ကြိုက်လေးပြင်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အစိမ်းအဆက်ကြော်လေးရပါပြီသုံးဆောင်လို့ရပါပြီခင်ဗျာကျွန်တော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့တကယ်ချင်းများအားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးတွေကိုတက်တက်ဆိုလို့ရှိရင် like share နဲ့ subscribe လေးလုပ်ပြီးဖို့တောင်းဆိုချင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆောင်ကြပါမယ်ကျေးဇူးတင်ပါတယ် bye bye ပါခင်ဗျာ